အစာလဲစီးစီးလဲအစာရရှိဆွေးနွေးဟောပြောမှုနာတော်တတ်စင်သူရုတ်တန့်ကြည့်သူအားလုံးအစာဝအနာကင်းဘုရားရှင်းကြပါစေလို့နှုတ်ခွန်းဆက်တာပါတယ်အားလုံးကောက်ကြည့်ခြင်းညူဆူခြင်းဝန်တို့ခြင်းကျူးကျော်ခြင်းများကင်းပါပြီးတော့တယောက်တယောက်အမျက်ဖြောက်ချီးမြှောက်နိုင်ပါစေလို့မေတ္တာပို့ပါတယ်ဒီကနေ့ကျွန်တော်တို့ပြောမယ့်အချက်ကလေးကတော့နော်မခက်တော့လဲနည်းနည်းပါတယ်ဗျာကျွန်တော်တို့ဒီရဲ့ကျမ်းမာရေးတကက်ယတ္တိယာယတ္တိယစံထားပြောမှာတော့အာဘောသမုဋ္ဌာန်ဖြစ်နိုင်ကြည်နောင်သောအခါကိုယ့်ရဲ့မျိုးဆက်တည်တည်ရဲ့ဆိုအာဂတသမုဋ္ဌာန်လုံးဝလုံးဝနှီးပါမဖြစ်ခဲ့တာတော့ဩလာရိကသမုဋ္ဌာန်၄ပါအဲ့တော့ကျွန်တော်တို့ရဲ့ယတ္တိမွေရွေးချယ်စရာဟာဆရာသားမချံပြောပါဆိုရင်အာဘောသမုဋ္ဌာန်နဲ့အာဂတသမုဋ္ဌာန်ဒါဖြစ်ရင်အဲ့ဒီတကယ်ယတ္တိယာမှာထောက်တည်စရာကမျိုးစုံပြောခဲ့ပြီးပါပြီအဲ့ဒါလေးကိုအမှတ်တရသိကြပါတယ်ဆိုရင်ကျွန်တော်တို့စာမျက်နှာနံပါတ်12မှာမျက်စိနာနာလျာကိုစိတ်နဲ့လည်းပဲအသေးစိတ်နှစ်ပိုင်းခွဲပြီးတော့မျှဝေခဲ့ပါတယ်ကံစိတ်ဥရုအာဟာရအကြောင်းတရား၄ပါးတော့အခွင့်တာရာနဲ့မလွတ်စတဲ့ကျွန်တော်မြတ်တိုင်ရင်စီးရဲ့အကြောင်းခံတရားကြီး၄ပါးပါယောဂရဖို့အတွက်အသိစိတ်တအမှတ်တဉာဏ်နဲ့တကွာရှင်သန်တဲ့တလန်လောက်ခန္ဓာကိုယ်မှာအရေးအရာကလေးကလာနဲ့ပြောရင်စားရေးကြောင့်ကျန်းမာရေးဘလို့ချိုးတဲ့လေဝူရေးကြောင့်ပဲသမုဋ္ဌာန်ဖြစ်တယ်လေနေရေးဒါကြောင့်မလို့စားရေးဝူရေးနေရေးကျန်းမာရေးစွန့်သင်ခန်းကြောင့်စီးအခုပြောမှာကအရိဘကဇာလေးမှာမခက်ပြီမဲ့နည်းနည်းတာသမုဋ္ဌာန်တစ်ခုယက်တည်နေတဲ့သမုဋ္ဌာန်ကိုသိရင်ဘာနဲ့ထောက်တည်မှာလဲလို့မေးရင် C 1 3 4အဲ့ဒါချုပ်နေကြတယ်အဘောသမုဋ္ဌာန်မှာချုပ်နေကြတယ်အဘောသမုဋ္ဌာန်ကိုမိတ်ဆွေတွေကြည့်ပါအဘောတက်သည်နဲသည်တာ၍နဲသည်အနေဆုံးစီရနော်ဟမ်စီရနဲတာနဲတာခဏခဏသွားနေရတယ်နဲတယ်လေပြောတယ်ခဏခဏသွားနေရတယ်အဲ့ဒါလေးကိုဒီညမှာဂယုကထခံခွဲရမှာပါဒါမှကျွန်တော်တို့တွေရဲ့ထောက်တည်စရာလေးဟာတည်သွားမှာအဲ့ဒါကတော့စီးနဲ့ကြောက်ကတ်လို့ခေါ်တဲ့အမျိုးသမီးအမျိုးသားတွေမှာနော်ပစ္စည်းသုံးခုရှိပါတယ်စီးအိမ်ရဲ့ကြောက်ကတ်ကဲစီးသွားလမ်းကြောင်းရယ် KUB လို့ခေါ်ပါတယ်နော်ဒါခေတ္တသိပ္ပံစီးပညာရဓမ္မရိုက်ပြီဆိုရင် KUB ဆိုကစ်နီရယ်ယူရီတင်ရယ်ဘလက်ဒါရယ်အဲ့ဒီသုံးခုတတွဲကိုကြည့်လိုက်လို့ရှိရင်အကယ်၍အဲ့ဒီမှာကြောက်ကတ်ကလည်းသူလှုပ်တဲ့ဆောင်ရွက်မှုတွေသူလှုပ်နေတယ်ရောက်လာသမျှတကူလုံးကနေဖြန့်ကျက်ပြီးတော့သွေးလွတ်ကြတယ်လွှဲလို့ရောက်လာတဲ့ကြောက်ကတ်ကိုရောက်လာတဲ့သွေးတွေကိုဗရာဏအလုတ်ကြီးနှစ်ခုလှုပ်လိုက်တယ်လို့သိရပါတယ်ချွေးဖြစ်ထုတ်မယ်စီးဖြစ်ထုတ်မယ်အခုကျွန်တော်တို့စဉ်းစားမှာကစီးကိုစဉ်းစားမှာအဲ့ဒီစီးဟာအာဘောသမုဋ္ဌာန်မှာစီးလို့ခေါ်တဲ့အာဘောကတကယ်တော့နဲတဲ့ထဲမှာရုပ်တဲ့ထဲမှာပါဒါပေမဲ့စီးကခဏခဏသွားနေရတယ်အဲအဲ့ဒါကိုဥစ္စာကံဆောင်အသက်ညံဆောင်ဆိုတဲ့အတိလေးနဲ့ရှင်းကြည့်ကြရအောင်เนาะဘာနဲ့တူလဲဆိုရင်ခုနကတော့စီးသွားလမ်းကြောင်းကြောက်ကတ်နေတကွာစီးအိမ်မှာကျွန်တော်တို့ရေရှိကတွက်လာခဲ့တဲ့စားရေးဝူရေးနေရေးကန်စိဥရာအပူတွေအောင်းအပူတွေခဲနေခါကြတော့စီးကရောက်လာတယ်ထိမထားနိုင်ဘူးတွန့်လွတ်လိုက်တယ်ရောက်လာတယ်အေးအာဘောစီးကိုအပူတွေဆိုကလက်မခံတွန့်လိုက်တော့အပြင်ကိုထွက်ထွက်သွားတယ်အဲ့ဒီခါမှာကျွန်တော်တို့ဒီမှာမျိုးစုံစီဘူးဝင်နေဆိုလဲကြုံရမယ်။ဟာကြောက်ကတ်ကရောင်နေတယ်ဆိုလဲကြုံရမယ်။ဟာကြောက်ကတ်ကကြောက်တယ်နေဆိုလဲကြုံရမယ်။နော်။စီအိမ်ထဲမှာအနေတွေထိုင်နေဆိုကြုံရမယ်။အเจ้าနေရှာကြည့်ဘာလို့ဆိုအပူတွေများနေတာ။အဲ့ဒါကိုကျွန်တော်တို့တွေကစီအကျိန်များလို့ကိုဖြစ်အေးဒီအာဘောဒီလွန်နေပြီလို့သွားတွက်လိုက်ရင်အဲ့ဒါတကယ်တိထင်လင်းတဲ့လက္ခဏာမဟုတ်တော့ဘူးတကယ်မှားလိုက်တာနဲ့ကိုထောက်တည်ရမယ်ထောက်တည်ရာက
ထောက်တည်စရာကတောင်မွေးတွားထောက်မိတာကအပျော်စားလေးဆိုဘိုင်းဘိုင်းလဲသွားမှာကြောင့်မလို့ဒီစီးနဲ့ကြောက်ကဝေဒနာတွေမဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဘာကိုရှော့မှာလဲအဲ့ဒီအခါမှာအကျိများပြီးရင်စီးနဲ့ကြောက်ကမှာဘာလုပ်လာလဲဆိုရင်အမျိုးသားတွေဆိုစီးချိတ်ရောင်နဲ့စီးချိတ်ရောင်နဲ့စီးချိတ်ရောင်နဲ့ဒီခေတ်ထဲမှာအာဘောသမုဌာန်နဲ့စီးကိုဖြည့်ရှင်းနေရတဲ့အလုပ်တွေကြောက်ကစီးတယ်ကြောက်ကစီးတယ်ကြောက်ကစီးတယ်မစနဲ့စတဲ့ရှင်အဆုံးမရှိသလိုပဲကြောက်ကစေးရပြီဆိုရင်အတန်များကြားပြီဆိုရင်စီးဘူးတဲ့သူတိုင်းကနှကြောမှာစိတ်ရတယ်ဘာလို့ဆိုအနည်းဆုံးတစ်ပတ်ကိုနှစ်ခါလောက်စီးပြီးနေရတယ်တစ်ခါစီးတဲ့ဆိုရင်လည်းပဲအချိန်အားဖြင့်အနည်းဆုံး3နာရီ4နာရီကြာတယ်လို့ကြားသိနေရပါတယ်အကုန်ကြာလည်းပဲမနှဲလှဘူးလို့သိရပါတယ်ကြောက်မလို့ဒီလိုစီးနဲ့ပတ်သက်လို့ဘာကြောင့်ဖြစ်တာလဲဆိုတာကိုကျွန်တော်တို့အဖြေရှာလိုက်လို့အဲ့ဒီအပူတွေအောင်လို့အပူတွေလောင်လို့စီးဟာနော်အသွားသာများတာအများတန်းအခိုးကြံနေတယ်အဲ့ကြံနေတာဘာလို့သိရမှာအခိုးအဲ့ဒီစီးခိုးသည်ကျွန်တော်တို့ကိုယ်မှာရိုက်လာပြီဆိုရင်နံပါတ်1ကမျက်စိမှုံဝေသည်တယ်2ကစပင်းနေကျွတ်တယ်စီးခိုးဟာစပင်းနေကျွတ်တယ်ပြင်းစပင်းလေးဖြူမယ်သူ့ထက်စီကိုရိုက်ခံရတဲ့ဆိုရင်ရှာနဲ့ကတွင်းရှာမှာနာမယ်အပူကတ်မယ်သွားနဲ့ကတွင်းတချီတချီတွေမှာအပူကတ်မယ်နာမယ်ဒါဖြစ်ရင်ကျွန်တော်တို့ဒီအဲ့ဒီလိုစီးနဲ့ပတ်သက်လာတဲ့အကြောင်းအရာကိုဘာနဲ့ဖြည့်ဆည်းမလဲဘာနဲ့ကျွန်တော်တို့ရဲ့အာဘောသမုဒ္ဒရာရက်ဒီယာမှာဘယ်ထောက်တည်စရာနဲ့ထောက်တည်မလဲဆိုရအဖြေအားသိအရေးကြီးပါတယ်အဲ့ဒါပြောရင်အံ့ဩသွားမှာနော်မသိလို့ကြည်တာသိလို့လွယ်တယ်ဘယ်လိုလဲလဲဆိုရင်အပူမှန်သမျှအကုန်လျှော့လိုက်ပါအမျိုးသားအပေါင်းတို့ဆိုရင်အရက်ကွန်ဆက်လေးလျှော့ကြည့်လိုက်ပါလျှော့ခြင်းတက်တာမှာပါတမီးတို့ဆိုရင်လည်းပဲအဲ့ဒီအပူစားတွေဖြစ်တဲ့မိန်ကလေးကြိုက်အာဘူးရှာဘူးမုံဒီချင်းကန်ဆက်ရှူရှဲဆက်ရှိတမောဒီတော့မာလာရှန်ကိုအပါဝင်စိတ်ပါဇက်လို့စားတဲ့အပူတွေလျှော့ကြည့်လိုက်ပါလျှော့တာနဲ့တကွသူကအလုံးလုံးလာမှာပါစီးနေကြောက်ကမှာဒါဖြင့်ရေကိုဘယ်လိုတောက်မှာလဲစနစ်တကျတောက်ပါဒါလေးဟာအမှတ်တမဲ့မဟုတ်ဘဲနဲ့ရေကိုစီးသွားပြီးတဲ့တောက်တဲ့အကျင့်ကောင်းလေးတခုရအောင်သူကစီးရသွားတော့သွားတယ်တောက်ကောင်းမှမသိဘူးသွားပြီးရင်ပြန်ဖြည့်ရပါမယ်အမြဲတမ်းမျှကြည့်ရအောင်လွန်ဆွဲတွန်တွဲနေတဲ့ဒီတေသောအပူနဲ့ဒီအာဘောစီးတို့နော်ပောက်ပြီးရင်တောက်ပါအဲ့ဒါလေးကကျွန်တော်တို့တွင်တွင်ကြီးကိုပြောနေပါတယ်အခွက်ကမှာခလေးတွေအမျိုးကောင်းသားတွေကစီးမထိန်နိုင်ဘူးစီးကြိတ်တွေရောင်းနေကြောက်ကက်ဆဲတဲ့ခလေးတွေကြတော့ဘာလို့ဆိုတချို့အပြိုဘောလူပြိုဘောဝင်တဲ့အထိဧည့်သည်အဖြစ်မသွားရဘူးဘာကြောင့်လဲဆိုညမှာစီးသွားလို့အဲ့ဒီသွားတာစီးတွေပေါ်နေလို့လားအပူကတွန်းထုတ်တလားသိရမှာအပူများများစားတဲ့ကလေးကစီးညဘက်ကိုပူသွားတတ်ပါတယ်သွားတဲ့အချိန်မှာဘာဖြစ်လဲဆိုလူကနှုံးနေတယ်တို့အသားရည်တွေမလှဘူးတို့ခုနပြောတဲ့သပင်းတွေကျွတ်တယ်တို့မျိုးစုံပေါ်ပါလိမ့်မယ်ဒါတော့သူ့ကိုဖြည့်ဆည်းရမှာကအစာအနေနဲ့ပြောရင်နံပါတ်1ကရည်ပဲရည်မှာတပါးစီးမရှိဘူးရည်ကိုပောက်ပြီးတိုင်းတောက်ပါမယ်တနေ့တနေ့ကိုစံချိန်ကဲ့အောင်အနည်းဆုံး8ခွက်လောက်တောက်ပါမယ်အဲအဲ့ထဲမှာတကယ်လို့များအချို့ဘောတကာလေးလောင်းလို့များလောင်းမယ်ဆိုရင်အဲ့ဒီရည်ထဲမှာမပါရမယ့်အရာတွေကအချို့မျိုးစုံမပါသင့်ဘူးပါရမယ့်အရာတွေကအဲ့ဒီရည်နေရာလေးမှာအစားထိုးပြီးတော့အကယ်၍များအုံးရည်နုနုတန်တန်ရမယ်ဆိုအုံးရည်လေးဖြည့်တောက်ပေးပါဒါမှမဟုတ်ဆိုလို့ရှိရင်နေ့စဉ်စားတဲ့အစာအာဟာရထဲမှာကိုယ်ထဲမှာရှိတဲ့ကြောက်ကတ်မှာရှိတဲ့အစိတ်တောက်တယ်ပြည်တယ်နော်စီးပိုးလည်းပဲနှင်ထုတ်နိုင်တယ်တန့်ရှင်းမှုကိုပေးပါတယ်ဆိုတော့ကစွန်းရွက်အယိုးအနီအဲ့ဒီကစွန်းရွက်အယိုးအနီလို့များပြုတ်ပြီးတောက်မယ်ဆိုလို့ရှိရင်လည်းပဲနော်အဟာရလည်းဖြစ်တယ်စီးနဲ့ကြောက်ကတ်ကိုလည်းပဲမှန်လဲမှန်မကြံလဲမကြံတဲ့ကြောင့်မလို့လူဟာတနေ့တခြားတိတသာတိုးတက်လာမှာပါ
နေသူကမိဘကြောင့်ကိုစေကန်းလို့အမြင်တမ်းမဲ့ဆိုရင်တော့အဲ့ဒီစေကန်းမှာစားမဲ့အစာတွေဟာအဘောတက်ကြိုက်လို့မြမစေကျန်းနေမှာရေးထားတဲ့ဘူဒီနူနူခဝဲဒီနူနူကြောက်ဖြုံဒီနူနူဖီကျန်းငပြောဒီဖရဲဒီအမဲ့ဖရဲဒီနူနူပြုတ်တို့မယ်အဲ့ဒီအစာတွေစားခြင်းအဖြစ်စီးနေကြောက်ကမှာမှန်ယုံမကမကြံလဲမကြံတဲ့ကြောင့်မလို့ကျွန်တော်တို့တွေထောက်တည်စရာဟာအဘောနဲ့ပတ်သက်လို့အာကိုအားထားပြုလုပ်စရာပါလို့ပြောကြလို့ပါတယ်ဒီတော့ဒေါက်တာဆက်ပြောဖို့ကတော့နည်းနည်းကြေကြေချေပြောရမှာပါသို့တော့ဒီမှာစထားခဲ့ကြပါတယ်အဲ့ဒါဘာလဲဆိုရင်ဝမ်းမယ်စီးနဲ့ဝမ်းကျွန်တော်တို့ကျမ်းမာရေးကျွန်တော်တို့တကယ်ထောက်တည်စရာအဖြစ်အာကိုမယ်ဆိုရင်ဝမ်းမယ် အခုလူနာတရားစေးလာကူကြာမမဟုတော်ပေါ်မြပြန်လေသန်းအတူတူပဲထွက်လာဝင်းနုစေးမစားရင်ဝင်းမသွားဘူးဝင်းနုစေးမစားရင်ဝင်းမသွားဘူးအဲ့ဒီဝင်းနုစေးစားရင်စားနေလေလူတွေဘယ်လိုဖြစ်လာဆိုတော့အစာအိမ်နဲ့ဥလန်းကြောင်းမှာမျိုးစုံနော်တပူတွေထွက်တယ်အလုံးတွေထွက်တယ်မဖွယ်မရအချင်းကြီးတွေထွက်တယ်အဲ့လိုအများကြီးတွေ့နေရပါတယ်ဒါဖြစ်ရင် အဲ့ဒီလိုဝင်းနုတ်စေးမစားလို့စေမသွားဘူးဆိုတဲ့သူတွေကိုပြန်ကြည့်ရင်ကိုယ့်ရဲ့ရက်တီမှုမှာထောက်တည်စရာမှန်သလားမှားသလားဆိုတာလေးကိုဒီနေရာမှာမူးမွေ့တိမ်သိမ်နာချမ်းညင်အောင်ကုနေဖို့အရေးညံစတွေးပါညံစတွေးပါညံစတွေးပါလေးခုဩလာမဖြစ်တော့ပါဘူးသုံးပြတုခုဘယ်အမှုလဲအခုကျွန်တော်တို့ရက်တီနေတဲ့ကျမ်းမာရေးရက်တီချက်က အဘောသမုဒ္ဒါအမှုမှာဂယုကထခွဲပါဂယုကထခွဲပါနော်ဝင်းနုတ်စီမဆိုင်ကိုဘာကြောက်မသွားတာလဲညံဝမှာတည်လာပါလိမ့်မယ်လို့ပြောလိုပါတယ်အဲ့တော့နောက်တစ်ချိန်ကြာလို့ရှင်တော့ဒါကိုအထူးသဖြင့်ခေကြီးကလိုနေတဲ့ဝင်းနုတ်စီစားမဝင်းနုတ်စီမဆိုင်ဝင်းမသွားဘူးဆိုအဖြစ်ကနေပြီးတော့ဒါတွေကိုနားလဲအောင်ညှို့ပြီးမှဖြစ်ပါတယ်ဒီတစ်ပတ်မှာတော့တောင်းနေပဲကျင်းတတ်ပါအားလုံးစာဝအနာကင်းဘုရားရှင်